မင်္ဂလာပါတကယ်ချင်းတို့ရေအခုဒီနေ့ချက်ပြိုင်မှာကတော့ခရမ်းသီးလာတာခရမ်းသီးအကြီးကြီးတွေကိုမိဖုတ်ပြီးတော့တုံမယ်နော်ဆောင်းတော့ကလေကြက်ဥနဲ့ကြော်ပြထားတယ်ဒီမှာခရမ်းသီးနှလုံးကိုတစ်လုံးကိုကြက်ဥနဲ့ကြော်ပြထားတယ်အခုနောက်ထပ်တစ်လုံးကိုကြာတော့တုတ်ပြမယ်အဲ့တော့အခုဆောင်းတော့ကလည်းပြထားတယ်ကြက်ဥနဲ့ကြော်တဲ့မှာတော့ကလည်းနော်ဒီခရမ်းသီးတွေကိုကျမကမိသွေးနဲ့ဖုတ်တာကိုပို့ပြီးတော့ကြိုက်တယ်အနက်မွှေးတာကလည်းမတူဘူးအာပင်ထက်ပို့ပြီးတော့ကြိုက်တယ်သူကဒီလိုတဖြည်းဖြည်းတအိလေးနဲ့ပေါ့နော်လွန်တာပြီးတော့ဣသွားတာအဲ့ဒါမျိုးကိုကျွန်မပို့ပြီးတော့သဘောကျတယ်ဒါမှမဟုတ်မိသွေးမိဖို့နဲ့အသုံးပြုထားတယ်မိသွေးမိဖို့ဖို့ခတ်တဲ့လူကတော့အာပင်ကိုအသုံးပြုနိုင်တယ်ဒါပေမဲ့အလေဦးတော့သတိထားရမယ်နော်အခုဒီမှာတစ်ဖက်ကိုဖြည်းဖြည်းချင်းလှန်ပေးတယ်တစ်ဖက်စီလှည့်ပေးနေတဖြည်းဖြည်းနဲ့ဒီလိုဣသွားပြီခရမ်းသီးကသူ့ရဲ့ဒီခေါင်းကကြက်ပြီးဣပြီဆိုလို့ရှိရင်လည်းအတွင်းသားအလေတိုင်းကလည်းဣနေပါပြီနော်ကဲအခုတလုံးကိုတုတ်ကြိုင်မယ်နော်အခုဒီတလုံးကိုအလုံးသေးတဲ့နည်းနည်းအလုံးသေးတဲ့တလုံးကိုဒါအခွန်နှွာထားတယ်အခွန်နှွာလိုက်ပြီဆိုရင်အထဲမှာနူးအင်ပြီးတော့ကျက်နေပြီဖြစ်တဲ့ခရမ်းသီးဒီအသားကိုရရှိမယ်ကဲတုတ်ဖို့အတွက်ကတော့ဘာမှမခက်ဘူးပစွန်ချောင်းမှုန့်ကဲမြေပဲမှုန့်ကဲနှမ်းကျက်တော်နီပပလှီးတဲ့နေရုပ်သီးစိမ့်ကိုလှီထားတယ်ရေရိုးရှင်းလေးပဲဒါပေမဲ့အရန်ကိုအရသာရှိတယ်လွယ်ကူမြတ်ဆန်ဆန်လေးပဲရတဲ့ဟင်တစ်ခွက်နော်ကဲအခုပထမဦးဆုံးစပြီးတော့ထည့်ရမှာကတော့ငါးငံပြားရည်ဖြစ်ပါတယ်တက်လို့စားတယ်လို့ဆိုရင်တော့ငံပြားရည်မထည့်ဘဲနဲ့စားကိုထည့်ပါပြီးပြီဆိုလို့ရှိရင်မြေပဲမှုန့်ကိုထည့်ပါမယ်တက်လို့စားရင်ပစွန်ချောင်းမှုန့်မတုံးပဲမြေပဲမှုန့်ကိုနည်းနည်းပို့ပြီးတော့ထည့်လိုက်ပါနော်အခုကျမကတော့ပစွန်ချောင်းမှုန့်ကိုထည့်ပြီးတော့သုံးပါမယ်ပြီဆိုရင်စီနည်းနည်းလေးထည့်ရပါမယ်စီကိုကြတော့ကျွန်မစီချက်ကိုမသုံးဘဲနဲ့စီစိမ်းကိုသုံးပါတယ်ပြီဆိုလို့ရှိရင်တော့ဒီရုပ်သီးစိမ်းထည့်မယ်ကျက်သွန်စိမ်းထည့်မယ်ပြီးရင်တို့ကိုနှမ်းဆက်အောင်မှွေပေးမယ်နော်ခရမ်းသီးကိုမိသွေးနဲ့ဖုတ်တဲ့အခါကျတော့သူကအနံ့ပို့ပြီးတော့မှုေးပါတယ်အဲ့ဒီမှုေးတဲ့အနံ့လေးနဲ့ဆိုတော့ဒီအတုပ်ကအရင်ကစားလို့ကောင်းတယ်မိတဲ့နံ့လေးမှုေးလေးနဲ့နော်ပြီးလို့ရှိရင်သူကတဖြည်းဖြည်းနဲ့တအိအိနဲ့ပေါ့နော်ကြက်တာဖြစ်တဲ့အတွက်ကြောင့်မလို့ကိုကဖြည်းဖြည်းချင်းစီဟိုဘက်ဒီဘက်လှမ်းပေးလိုက်တဲ့အချိန်နဲ့အရင်မကြဘူးဒါပေမဲ့သူရဲ့အရာသာကပို့ပြီးတော့ဣတယ်လို့ကျွန်မစိတ်ကပေါ့နော်ပို့ပြီးတော့ကြိုက်တယ်မိသွေးနဲ့ဖုတ်ရတာဟုတ်ကဲအခုဆိုလို့ရှိရင်တော့လွယ်ကူမြတ်ဆန်ဆန်နဲ့အရသာရှိတဲ့ဟင်းတစ်ခွက်ကိုရရှိပါပြီနော်အချိန်မကြာဘူးနဲ့မြတ်ဆန်ဆန်လုပ်လို့ရတဲ့ဟင်းတစ်ခွက်ဖြစ်ပါတယ်တက်လို့စားခြင်းတဲ့လူတွေအတွက်ဆိုရင်ပစွန်ချောင်းနဲ့ငံပြာရည်ကိုမသုံးနဲ့ပေါ့နော်ကဲအခုဆိုလို့ရှိရင်တော့နောက်ဆုံးမှာနှမ်းကိုထည့်လိုက်ပါတယ်နန်းလေးဖြူပြီးဆိုလို့ရှိရင်တော့မွေးပြီးတော့အရသာရမ်းကောင်းတဲ့ခရမ်းသီးမီဖုတ်တုပ်ကိုရရှိပါပြီလောက်ရတာမခက်ခဲဘူးရကူတဲ့နည်းလေးကိုပဲပြပေးထားတာပါငယ်ကျမရဲ့ဗီဒီယိုဖိုင်လေးတွေကိုကြိုက်နှစ်သက်တယ်ဆိုလို့ရှိရင် like and share လုပ်ပေးပါအောင်နော်ကျမရဲ့ website ဖြစ်တဲ့ chosu.com ကိုလည်းဝင်ရောက်ကြည့်ရှုဖို့ဖိတ်ခေါ်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လည်းချမ်းမြေ့ကြပါစေရှင်ပတ်စံပတ်တိုင်းစူးစမ်းပြီးတော့ချက်ပြပေးသွားမှာမို့လို့ subscribe လုပ်ဖို့မမေ့ပါနဲ့နော်ကျမရဲ့ page လေးကိုလည်း like and share လုပ်ပြီးတော့အားပေးပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်